ကျွန်တော်ပြောတာကကုဒီကိုဗစ်ကာလကတော့ဒီတစ်ကမ္ဘာလုံးဆိုင်ရာကပ်ရောဂါအလုံးခံစားနေရချိန်မှာအားလုံးမန္တလေးမှာရှိတယ်ပြီးရင်မန္တလေးတိုင်းနဲ့မြို့ပြည်သူအားလုံးအိမ်ထဲမှာပဲနေဖို့မေတ္တာရပါတယ်ဒီကတော့ကျွန်တော်ဒီယောဂါဆက်လက်မပြောင်းပါဘူးနဲ့အားလုံးကုညီရရောက်ပြီးတော့ကျွန်တော်ကိုယ်ကိုလည်းကူးစက်ခံရင်ခင်မရောက်ဘူးကျွန်တော်အိမ်ထဲမှာနေတာတော့စိတ်ချစမှာပဲကျွန်တော်အားလုံးကျ
Okay, di le jing an li ya. Por wei wei khaw ba ka di jing an lu sa bu no. Luego pio fisik ri ya mu lo ba u. Mei mei ma da ba na lo lo ya twe. A lo lo na lo ngan le ba le. A lo bei ya kin khaw cha ma cha na le ba. Chu chu ba le. Ku chin chu lo covid 19 lo ga yi sat kan ni ye chin ma chu lo le mi da su ni ain nei ni mu thwet me ne chu lo sha pwe su chong tha de mya ni ne chu lo de lo be နိုင်နေမြပြီပေါ့ချက်စားကြပေါ့အင်းနေအင်းဒီဖွဲ့ကြမယ်အကုန်လုံးလည်းစမှန်ရေးပြီးဆက်ကြပါဗျာကိုဗစ် 19 ရောဂါဆိုရင်တို့မြတ်ပါစေလို့ကျွန်တော်အားလုံးကိုသာဆုတောင်းပေးပါခင်ဗျာကျေးဇူးတင်ပါတယ်မိတိဘာသာဝင်မဆိုမိတိလူမျိုးမဆိုအခုချိန်အခုကာလမှာကျွန်တော်လှုပ်စီခြင်းနဲ့အလုပ်ကလေးပေါ့နောက်တခါကျွန်တော်လှုပ်တဲ့အလုပ်လေးကိုဟိုကုလုပ်ပေးပါလို့ပဲကျွန်တော်ပြောခြင်းတယ်အဲ့ဒါကျွန်တော်ရတဲ့အချိန်လေးမှာအများကြီးမပြောချင်ဟိုအစားအုပ်ကတော့ဖတ်လေကောင်းနေပဲဒီထဲမှာလက်လန်းမီတလောက်နဲ့အလွယ်တကူဖတ်လို့ရတဲ့စာအုပ်လေးကျွန်တော်အကြံပေးပါရစေဆရာနန္ဒသိန်းဆန်ရဲ့ခေအောင်လမ်းဖတ်ကြခြင်းလူတိုင်းဖတ်လို့ရတယ်ဘယ်ဘာသာဝင်ဖြစ်ဖြစ်ဖတ်လို့ရတယ်နောက်တစ်ခါဆရာတော်ဦးဇော်တိကရေးထားတဲ့စာအုပ်အရှုပ်ထဲမှာရှင်းအောင်နေတဲ့နောက်တစ်ခုနောက်တစ်ဟုတ်ဆရာတော်အရှင်ဆန္ဒတိကရဲ့တယောက်ခဲနေတစ်စိတ်တည်းထားဘလူဖြစ်ဖြစ်ဖတ်လို့ရတယ်နောက်တစ်ခုကနည်းနည်းလေးအဆင်ပြေတယ်ဓမ္မစရိယဦးထေးလိုက်ရေးထားတဲ့စာအုပ်အဟောင်းကဘာကိုချုပ်ကင်မဲ့သူတဲ့အဲ့လိုစာဖတ်မယ်ပြီးရင်မြေတာပို့မယ်အိမ်ထဲမှာလမ်းလျှောက်မယ်လေ့ကျင့်ခန်းလုပ်မယ်စသဖြင့်ဘယ်လိုအခြေအနေကြောင့်မဖြစ်တဲ့ဘလူအခန်းထဲမှာမဖြစ်ဖြစ်နေရနေရလောလောဆယ်လူတိုင်း900တန်းသမီးတိုင်းအဲ့ဒါလေးလုံးစေချင်တယ်ကျွန်တော်လုပ်တဲ့ဒီလိုလက်ဆောင်ပေးတာပါခုလို COVID-19 ကြောင့်အိမ်မှာနေနေရတဲ့ကာလမျိုးမှာဆိုလို့ရှိရင် Stephanie ကဒီ Stephanie ဝါသနာပါတဲ့ Zumba class လေးကို online free join နိုင်အောင်လို့ free class လေးပြပေးပါတယ်။ Stephanie ရဲ့ဒီ BFB အဖွဲ့အနေနဲ့အတူတူခြား fitness class လေးတွေလည်းပြဖြစ်ပါတယ်ပရိသတ်ကြီးကိုလည်းဖြစ်နိုင်လို့ရှိရင်အိမ်မှာပဲနေကြပါလို့အဲဘယ်မှမထွက်ပင်းနဲ့အိမ်မှာနေနေရင်းနဲ့ COVID-19 ကပ်စိုးကြီးကနေပြီးတော့ခင်ဝင်အောင်လို့ဆူတောင်းကြပါနော်